ကျွန်တော်စီမှာရေမွေး fresh ဖြစ်တဲ့ရေမွေးပေါ့နော်ယောက်ျားလေးတွေအတွက် fresh ဖြစ်တဲ့ရေမွေး12မျိုးရှိပါတယ်အဲ့ထဲမှာကျွန်တော်မကြိုက်ဆုံးကနေပြီးတော့အကြိုက်ဆုံးပေါ့နော်ဆိုတော့ rank ကျွန်တော်12 to 1ပေါ့နော်ကျွန်တော်စီစဉ်ထားပါတယ်ဆိုတော့ 12မှာတော့ CK1 မှာ11မှာတော့ Versace ရဲ့ Blue Jeans ရဲ့အထက်မှာတော့ Nautica Voyage နောက်တစ်ခုကတော့ Jaguar Classics Black ပေါ့နော် Kush for Men ပေါ့နော်ပြီးတော့ရင် Amaf Club de Nude Intense EDB ပေါ့နော်ပြီးရင် Amaf Club de Nude Precious ပေါ့နော် Precious ရဲ့အပေါ်မှာက French Avenueရဲ့အထက်မှာ David of Cool Water Intense ပေါ့နော်အဲ့ဒီအထက်မှာကတော့ Latafa Faka အဲ့ဒီအထက်မှာတော့ Rasasi Hawas ဆိုတော့ number 1ကတော့ဘာဖြစ်မလဲဆိုတော့ number 1ကတော့ကျွန်တော်ရဲ့အချစ်တော်လေး Dolce & Gabbana Light Blue Intense ပေါ့နော်သုံးနေကြည့်ပြတဲ့အတွက်ကျေးဇူးတင်ပါတယ်နောက်ဗီဒီယိုမှာပြန်တွေ့ကြမယ်